အဲ့လိုလက်နက်ခဲယံမီးကြောက်တွေအကုန်လုံးပြည်ပြည်စုံစုံရှိတဲ့စစ်ကွေးတွေစခန်းကြီးတစ်ခုကို12မိနစ်ထဲနဲ့ကိုသိမ်းပိုက်နိုင်တယ်ဆိုတာကလေဗိုလ်ချုပ်တည်ထောင်ထားတဲ့ဒီစစ်တပ်နှစ်ပေါင်း80ကျော်ရှိတယ်ဒီစစ်တပ်အိန္ဒိယတို့ရုရှားတို့တရုတ်တို့ယူကရိန်းတို့အီရန်တို့အစ္စရေးတို့ရောက်ကိုရီးယားတို့ထောက်ပံ့ထားတဲ့ဒီစစ်တပ်ဘလို့သိခါကြတယ်စဉ်းစားကြည့်ကဘာအစ်38ရှိပါတယ်ဆိုတဲ့စတန်ဒတ်အာမေဂျီတဲ့ကဲတကယ်လို့များမရောက်နိုင်စစ်တပ်ဟာပီရီအက်ဒီတိုင်းအတိုင်းနဲ့နက်ကိုင်းနဲ့မဟုတ်ဘဲနဲ့အိန္ဒိယနဲ့စစ်ဖြစ်တရုတ်နဲ့စစ်ဖြစ်လာအိုနဲ့စစ်ဖြစ်ထိုင်းနဲ့စစ်ဖြစ်ဘင်္ဂလားဒေ့ရှ်နဲ့စစ်ဖြစ်အဲ့လိုအိန္ဒိယချင်းနိုင်ငံတွေနဲ့စစ်ဖြစ်ဘယ်တော့ရှက်စရာကောင်းလိုက်နေလဲစဉ်းစားကြည့်တယ်မနေ့တနေ့မှာပေါ်ပေါက်လာတဲ့ PDF တွေမနေ့တနေ့မှာပေါ်ပေါက်လာတဲ့တိုင်းတာတက်တက်တိုင်းတွေကိုနော်လက်လက်ခဲမီးကြောက်တွေအပြည့်အစုံရှိတယ်စခန်းကြီးတစ်ခုကို12မိနစ်ပဲကြာတယ်စတင်းကားတွေလည်းရှိတယ်မမတွေလည်းရှိတယ် RPG တွေလည်းရှိတယ်လက်လက်ခဲမီးကြောက်တွေလည်းအကုန်အပြည့်အစုံရှိပါလျက်နဲ့နော်နှစ်ပေါင်း80ကျော်လဲတက်တန်းရှိနေပါလျက်နဲ့ပြီးတော့နိုင်ငံတကာကဘာအစ်စ်မီစစ်တပ်ကြီးတွေကလည်းထောက်ပံ့ထားပါလျက်နဲ့ဘာပဲလို့12မိနစ်ထဲနေပဲဒီစခန်းကအသိခံရတာလေဘယ်လောက်ရှက်စရာကောင်းပြောတော့ကဘာအစစ်38ရှိတဲ့ standard army တဲ့နော်ပြောတော့ကဘာအစစ်38ရှိတဲ့ standard army တဲ့ကဘာအစစ်38ရှိတဲ့ standard army က12မိနစ်တောင်မကြာဘူးစခန်းသိခံရတယ်ဆိုတော့တော်သေးတယ်အိန္ဒိယနဲ့စစ်ဖြစ်တာတော်သေးတယ်တရုတ်တို့ဘင်္ဂလားဒေ့ရှ်တို့ထိုင်းတို့လာအိုတို့နဲ့စစ်ဖြစ်တာတခြားနိုင်ငံတွေနဲ့တာစစ်ဖြစ်မြန်မာနိုင်ငံသူ့ဂျုံဘုံကပြန်ရောက်သွားတာကြားပါနေတော်တော်ရှက်စရာကောင်းကမ္ဘာအစ်စ်38ရှိတဲ့ Standard Army ကြီးကနိုင်ငံတကာလက်နက်ကဲမီးကြောက်တွေစစ်တင်တန်းတွေပေးထားတဲ့ Standard Army ကြီးကနှစ်ပေါင်း80ကျော်တတ်တက်ရှိတဲ့ Standard Army ကြီးကလက်နက်ကဲမီးကြောက်တွေအပြည့်စုံရှိတဲ့ Standard Army ကြီးကစခန်းတခန်းကို12မိနစ်ထဲနဲ့ပဲအသိမ်းခံရတယ်ဆိုတာပေါ့တော်တော်ရှက်ဖို့လည်းကောင်းပါဟုတ်လို့ပြည်သူတွေသိချာစဉ်းစားကြည့်တယ်ဒီစကွေးတွေကိုနိုင်ငံတကာစစ်တပ်ဆိုဘယ်လိုသွားအားကိုးမလဲဟမ်နှစ်ပေါင်း80ကျော်ရှိတဲ့စစ်တပ်ဟာ12မိနစ်တည်းကစခန်းအသိခံရတယ်ဆိုတော့ဘာအရေးချင်းမှမရှိတော့ဘူးလေစဉ်းစားကြည့်ဘာမှလည်းအရေးချင်းအဲ့ဒီအရေးချင်းမျိုးနဲ့ကိုတိုင်းပြည်ကိုနိုင်ငံကိုဘယ်လိုကောက်ွယ်မလဲဟမ်အဲ့လိုအရေးချင်းမျိုးနဲ့ကိုတိုင်းပြည်ကိုနိုင်ငံကိုဘယ်လိုကောက်ွယ်မလဲသူများနိုင်ငံထဲကစစ်ဖြစ်လို့တော့တော်တော်ရှက်စရာကြီးသူများနိုင်ငံထဲကစစ်ဖြစ်ခဲ့ရင်သူ့ဂျုံဘုံကရောက်မှာကြကြလာတယ်ဟုတ်ဒါကြောင့်စစ်သားဟာစစ်သားအလုပ်မလုပ်ဘဲနဲ့ဘာအလုပ်လုပ်လဲအာဏာတွေသိမ်းပြီးနိုင်ငံကိုဖျက်ဆီးတယ်ကိုပီသူကိုတိုင်းနိုင်ငံနဲ့နှက်ကိုင်တွေကိုအနိုင်ကျင့်တယ်ဗိုလ်ကြတယ်အကြက်ဖက်တယ်ဘာစစ်မှမတိုက်ဘူးဘာစစ်ရေးလက်ချက်မှုမှမလုပ်ထားဘူးဘာအရေးချင်းမှမရှိဘူးသူတို့မှာစစ်သားတယောက်ရှိသင့်ရှိတတ်တဲ့အရေးချင်းဟာတစ်စက်မှကိုမရှိတာနိုင်တစ်စီးလောက်ကိုမရှိတာသဲတစ်ခွင်းလောက်ကိုမရှိတာဒါအဖြေပဲလေဒါဆာမွေးမွေးပဲလေအခုຫນွေဦးတော်လိုက်ရေးဟာဒီမင်းအွန်လိုင်းစစ်တဲ့ဘလောက်အရေးချင်းရှိတယ်မရှိဘူးဆိုတာဆာမွေးမွေးစစ်လိုက်တာပဲအဲ့ဒါအဖြေပဲနော်အဲ့ဒါအဖြေပဲဒါဆာမွေးမွေးပဲမင်းတို့စစ်ကွေးတွေကမ္ဘာအဆင့်38ရှိတယ်လို့လည်းပြောတယ်နော်အိန္ဒိယတရုတ်မြောက်ကိုရီးယားရုရှားယူကရိန်းအစ္စရေးအီရန်အဲ့လိုကမ္ဘာအဆင့်မီနိုင်ငံကစစ်တပ်ကြီးတွေကမင်းတို့စစ်တပ်ကိုပြုစုပြိုးထောင်ပေးထားတယ်လို့လည်းပြောတယ်။ကမ္ဘာအစ်စ်မီလက်နက်ခဲမီးကြောက်တွေရှိတယ်လို့လည်းပြောတယ်။နှစ်ပေါင်း80ကျော်တပ်တန်းရှိတယ်လို့လည်းပြောတယ်။အဲ့ဒီစစ်တပ်ကြီးဟာ12မိနစ်ထဲနဲ့စခန်းအသိမ်းခံရတယ်။ခုနှစ်ရက်ထဲနဲ့စခန်းပေါင်း100ကျော်အသိမ်းခံရတယ်။ခုနှစ်ရက်ထဲနဲ့မြို့ကြီး၄မြို့ကိုဒင်းပြစ်ကြက်ပြစ်100ခန်းလုံးအသိမ်းခံရတယ်။ခုနှစ်ရက်ထဲနဲ့စစ်ခွေးပေါင်းရာနဲ့ကြီးသေဆုံးတယ်ခွနရထက်နဲ့စစ်တုပ်ပန်းရာကနလေးပါရှိတယ်။ခွနရထက်နဲ့စစ်မတရဲလို့လက်နက်ချအညက်ခံတဲ့အလင်းဝင်တဲ့စစ်ခွေးပေါင်းရာကနလေးပါရှိတယ်။ခွနရထက်နဲ့ယူကရိန်းထုတ်ရုရှားထုတ်တင်ကား6စီးဆုံးရှုံးလိုက်ရတယ်။ခွနရထက်နဲ့လက်နက်ခဲရမီးကြောက်တွေကအလှူကြီးပေးတယ်လို့ပဲ။အမေရိကန်ဒေါ်လာတန်ရာကနလေးပါရှိတဲ့တန်မိုးကြီးရဲ့လက်နက်ခဲရမီးကြောက်ဆုံးရှုံးလိုက်ရတယ်။အဲ့ဒီစစ်တပ်ကိုဘယ်လိုသွားအားကိုးမလဲ။အဲ့ဒီစစ်တပ်ကိုနိုင်ငံအကိုကာကွယ်ပါမယ်ဆိုတဲ့ကိုင်းပြည်ကိုကာကွယ်ပါမယ်ဆိုတဲ့စစ်တပ်လို့ဘယ်လိုလုပ်တတ်မှတ်မလဲ
ba a ye chin ma da ma shi ko tru ma sit da ta yaw shi tin shi lai de a ye chin ba ko lo ta da pwe nan da si lo daw ma shi a la tu mya tai da ba ka ko nan da ko chu jor lai di lo a ye chin myo ne di lo a ye chin myo ne ba lo twa ka kwe hm le ji mo ji o ji khwat paw ka ba ko tin na da ka sit da ban ya tain shi ba de a ye chin ba lo shi ba de ka ba a sit 38 de standard army ye ke အခုမနေ့တနေ့မှာပေါ်ပေါက်လာတယ်တိုင်းတိုင်းနဲ့နဲ့ကောင်ရပြည်ရက်နေတယ်စစ်တပ်ရတာ900ထဲနဲ့မျိုးကြီးလေးမျိုးကုန်သွားပြီ900ထဲနဲ့မျိုးကြီးလေးမျိုးကိုပေးလိုက်ရပြီ900ထဲနဲ့စခါပေါင်း100ကျော်ကိုပေးလိုက်ရပြီ900ထဲနဲ့လက်နက်ခဲရမီးကြောက်ဟာအမေရိကန်ဒေါ်လာတန်းရာနဲ့ချီပြီးပေးလိုက်ရပြီ900ထဲနဲ့စစ်ခွေးပေါင်းရာနဲ့ချီပြီးအသက်ဆုံးရှုံးသွားပြီ900ထဲနဲ့စစ်တုပ်ပန်းရာနဲ့ချီဖန့်ခံလိုက်ရ900ထဲနဲ့လက်နက်ချအညက်ခံအလင်းဝင်သွားတဲ့စစ်ခွေးရရာနဲ့ချီရှိတယ်ကျပဲနဲ့လုံးကြမလဲဘလောက်ရှက်ဖို့ကောင်းဘလောက်ဒိတ်ခါကြလဲအဲ့လိုကြွားဝါပြီးတော့လေကြီးမိုးကြီးအိုးကြီးခွဲပေါက်စတန်ဒတ်အာမေကြီးက12မိနစ်ထဲနဲ့စခန်းအသိမ်းခံရတယ်ဆိုတော့3မိနစ်နေမင်းတို့3မိနစ်မာမားတို့ကတော့မကြခင်ကြော့တက်သွားနိုင်တယ်ဟမ်အခုနာမည်ကြီးနေတဲ့3မိနစ်နေမင်းတို့3မိနစ်မာမားတို့ကိုတော့မမရောက်လဲစက်ကကမကြခင်ကြော့တက်သွားနိုင်တယ်မကြခင်ရပိုက်ဆိုကြားရတော့မယ်ဘယ်စခန်းကိုသိမ့်တာ2မိနစ်ပဲကြားတယ်ဘယ်စခန်းကိုသိမ့်တာ1မိနစ်ပဲကြားတယ်ဘယ်စခန်းကိုသိမ့်တာစက္ကန့်30ပဲကြားတယ်ဆိုပြီးတော့မကြခင်ကြားလာရတယ်အဲ့ဒီခါကျရင်အခုစံချိန်တင်ထားတဲ့နေမင်းကတော့မရောက်လဲစက်တက်ကိုနေရာဖယ်ပေးရတော့တော့မနေ့ပဲကြာတယ်မာမခေါ်ဆွဲတော့ကတော့မင်းအောင်လိုက်ကိုနေရာဖက်ပြရတော့ဘယ်လိုလုပ်ကြ3မိနစ်နေမင်းတို့3မိနစ်မာမတို့တော့မှမင်းအောင်လိုက်ကိုနေရာဖက်ပြရတော့မယ်နေရာဖက်ပြရတော့မယ်အခုကို12မိနစ်ပဲကြာတယ်ဆိုတော့ကမ္ဘာအဆင့်38တဲ့နော်လေကြီးမိုးကြီးအိုးကြီးခွတ်ပေါက်ကြွားလိုက်တာကြွားလိုက်တာအခုတော့3မိနစ်နေမင်းတို့3မိနစ်မာမတို့တော့မှသူကကြော့တက်တော့မှတော်တော့ဟာမကြဘူးဘာကြခင်ရပိုင်းတွင်းကိုအဲ့ဒါကြားလာရတော့မှာဒါကြောင့်နေမင်းတို့မာမားတို့ကအခုရခုံဖြုတ်နေဟာမရောက်လိုက်ကငါတို့ကိုကြော်တက်တော့မှာပါလားနော်မရောက်လိုက်ကငါတို့ကိုကြော်တက်တော့မှာပါလားအဲ့တော့ကဘာအစ်စ်မီစတန်ဒတ်အာမီကြီးကနှစ်ပေါင်း80ကျော်တည်ဆောက်ထားတဲ့စတန်ဒတ်အာမီကြီးကလက်နက်ကဲမီးကြောက်တွေအများကြီးရှိပါတယ်ဆိုတော့စတန်ဒတ်အာမီကြီးကစစ်ခွေးတွေဘာသာသိမ်းရှိပါတယ်ဆိုတော့စတန်ဒတ်အာမီကြီးက3မိနစ်နေမင်းတို့3မိနစ်မာမားတို့ကိုတော့မှအရှုံးပေးရတော့မယ်3မိနစ်နေမင်းတို့3မိနစ်မာမားတို့ထက်ကိုသူကကြော်တက်တော့မယ်စက္ကန့်30တို့10မိနစ်တို့2မိနစ်တို့သူကနော်တက်တော့ညာနှစ်ခေါ်မြဝိုင်းမာမိတ်တွေကမင်းအောင်လိုက်ရဲ့ဘယ်စက္ကန့်ကိုတော့သိမ့်တာစက္ကန့်30ပဲကြာတယ်10မိနစ်ပဲကြာတယ်2မိနစ်ပဲကြာတယ်လို့မကြခင်ကြားလာရတော့မှအဲ့ဒီခါကျရင်နေမင်းတို့မာမားတို့ကနောက်ရောက်သွားပြီအရှုံးပေးလိုက်ရပြီเอ้ยถ้าอย่างเนมิ้นลูกมาม่าลูกโสสั่นใหญ่ตะชูมั้ยกระบะอเสบิสแตนดาร์ดอาร์มี่เสร็จแล้วไม่เสร็จจ๋าอ๋อนูกูกูเสร็จแล้วไม่เสร็จจ๋าตะโดนให้เสร็จก่อนก่อนเลยน่ะซอเม้นลงก็เลยเว้ยอะกูทุกคนอ่ะเสร็จไม่ใช่เนี่ยหน้าอีเนี่ยเนาะအကြမ်းကြီးတဲ့မျက်နှာကြီးနဲ့ထားဝန်ခံသွားတယ်ဟုတ်တယ်တစ်တုံညာနှစ်ကိုမြောက်ပိုင်းမှာမိတ်တွေကမြောက်ပိုင်းမှာရှိတဲ့မြို့တွေကိုတိတ်နိုင်သွားပြီတိတ်နိုင်သွားပြီအခုမြန်မာနိုင်ငံမြောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှိပိုင်းအကုန်ကုန်ပြီဟုတ်လို့နောင်ချိုထိတောင်ရောက်နေပြီလားပြည်ဦးလွေနဲ့မန္တလေးပဲကျန်တော့တယ်အခုတစ်တုံညာနှစ်ကိုစစ်စေးရမြောက်ပိုင်းတစ်ခုတည်းတိုက်နေတာမဟုတ်ဘူးကရင်ပြည်နယ်မှာလည်းတစ်တုံညာနှစ်ကိုဆိုပြီးတော့တိုက်နေတယ်ချင်းပြည်နယ်မှာလည်းတိုက်နေတယ်ကယားပြည်နယ်မှာလည်းတိုက်တနင်္လာရီပဲခူးရန်ကုန်စကိုင်းမန္တလေးပြချင်းပြည်နယ်အကုန်လုံးကိုနေရာအနှံ့ပြားတစ်တုံညာနှစ်ကိုဆိုတဲ့စစ်စေးနဲ့အခုတိုက်နေကြပြီဒါကြောင့်လမ်းများအလုံးနေပြီးတော့သူဆိုတာမကြခင်ဘုံလို့တုံးလာတော့မကြဘူးထင်ပါတယ်အခု900ထဲနဲ့တော့မှ900ထဲနဲ့တော့မှ
你要掰开掰弄，够我们都闹骗你，对不对？现在就，可能也别讲。家里也不好干的家里，我们都参与了一下嘛，好干。这个，哎，没啥事，来看路亚的。这个骗也没得人的哩。喏，哎，没啥事，来看路亚的，这个骗也没得人的。哎，没路路，把路路的，用着没用着过。也是的不，一点丢骗不了。啊，好嘛好啦，好嘛好啦。老妹都会看老妈的哈，这个好的哈，这都让那个找来的，困难也得，困难也得，喏，他叫干嘛？阿西米斯在阿比基，你把我看到这叫地上这个斯在阿比，再一个赶快把面说的斯在阿比基，哪一个我赶快把面说的斯在阿比，把四大爷就得什么我们记得斯在阿比基，哎，把四大爷就得什么我们记得阿里斯在阿比基的，啊不，这都让那个苗白马没得耶。这是一嘛，困难也听的，喏，再加巧思，再看帮对下脚，人家开个米教授了，没也没赚来，多了带压那去，最多的十块八块压那去，看谁看的十多万下压那去，人家家人家个灵魂的十块呀压个那去，真的老讲的。看见肉眼了，大家没有了呀？十一嘛，龙华谷凶多的，十一啊，龙华谷凶多的，喏，到南安一嘛，我没有了，别人给我抓下路嘞，喏，阿四爷啊，我没有了，我顶不住了，过来他妈搞，我顶不住了，我要他妈他妈搞，南安那个我顶不住了，别人南安干嘛顶不住？哦，事业嘛，都没加入，事业嘛，大概看一下路，事业嘛，兄弟你路，哪个的刚刚，你看表达出了，哪个的刚刚来路呗，俺给他说路吧，你看没有，哪个的刚刚来，你看没有，比如我 CY 来多少米，什么哪个嘛，尊公、超公，给两张你的去，我都有笔嘛，那报喜的。木色，清水哦，啊，我木色嘞多啊，比苗白马没的个嘞。清水哦，完了苗白马没的嘞，才叫多啊。苗屋里啊，八股鸡，苗屋里出来嘞，我给啊有个蓝鸟的，共片调查。哎，种他妈那个，不共对共，共对蓝鸟鸡的啊，答应咱那个的，那才要你。比如，没有那些多拉压爆压的，多拉严厉的个，潘丽贝尼的 MOGE， 他把我单位的现在公文机，你妈那那些多拉压爆压的公文机集中机，但是这个多拉单长期压力的呀，哎 ，MOGE 一个个 American Bid 跟你的，不要把他们干的，看看背后也有来的。还有多少里嘞？那没有那些办的个，新加坡路、宾格拉地路，哪一个那个吧？这个单个倍数有嘞？没有那些办的嘞，个贵的吃撇多嘞，贵的偷都没有喽。啊，我按摩机有个吧？这个特别来着，按摩机的嘛，是的，美利坚多了，你看，吃撇多比偷都没有喽。按摩机一个八十万一万嘞，十六都没有喽。好，还有 CY 嘞，都买一点改改，多了也包下来的，够倍。办的嘞，工被砍下的 ；CY 的嘞，工被砍下的。到了单趟起，每头背你的税务，真的得了五百的嘞，按你的嘞，我背多少米？哦，到了单趟起头背你的按摩机嘞，我背砍的也是多少米 ？CY， 哎，说没有嘞，到了压的啊，包没洗掉。到了压的啊，包洗掉。到了压的啊，包是都就来啊，包没洗掉嘞 ，KTV 等我呀，包没洗掉嘞。哎，包这个税头嘛，没到了多大了嘛？现在啊，包括了多拉亚子也没洗了，还有没有来多拉亚子啊？包西伯利包八包还洗了，但是你嘞被开呀，单套机会你嘞，阿姆吉也嘞不被开呀，就有得了，等你得了五倍你嘞，俺也嘞再看呀，有多少倍？我想，还有事业呗，自己事业做嘞，我等哪个老板，等别人嘞还债你呗，哪个一个嘞别人干干嘛？顶上比比我。
အဲ့ဒါစီးပွားရေးရတယ်အပေါက်တွေအကုန်ပိတ်ပုံပြီးဘာဒေါ်လာရပောက်ရလည်းမရှိတော့ဘူးဟမ်ဘာဒေါ်လာရပောက်ရလည်းမရှိတော့ဘူးနောက်တစ်ခုကတရုတ်ရဲ့သဘောထားမဲအောင်လည်းကိုတရုတ်ထားတဲ့သဘောထားဟမ်တရုတ်ရဲ့စီးပွားရေးအများစုကပြည်တွင်းထဲမှာရှိတာလားကိုင်းလန်ကလက်နက်ကိုင်းတွေရဲ့နေမီထဲမှာရှိတာလားလို့ဘုဘလို့ကြည့်လိုက်တော့ပြည်တွင်းထဲမှာရှိတာကနည်းနည်းပဲရှိတယ်ကိုင်းလန်ကလက်နက်ကိုင်းတွေရဲ့နေမီထဲမှာပုံများတာအခုကြောက်ရည်နဲ့စိတ်ကြမ်းလို့တဘာဝဓာတ်ဝိပိုင်လိုက်လို့ဘာမှရှိလဲရက်ခိုင်ပြည်နယ်မှာရှိတယ်ကချင်ပြည်နယ်မှာရှိတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတယ်အရှေ့ပိုင်းမှာရှိတယ်အဲ့တော့ကချင်ပြည်နယ်ရက်ခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းဘသူလက်ထက်ရောက်သွားပြီလဲတိုင်းရင်သားလက်နဲ့တိုင်းရင်ရဲ့လက်ထက်ကိုရောက်သွားပြီတစ်တုံရနှစ်ခုမြောက်ပိုင်းမဟာမိတ်ရဲ့လက်ထက်ကိုရောက်သွားပြီအဲ့တော့တရုတ်ရဲ့စီးပွားရေးတွေဟာဘသူလက်ထက်ကိုရောက်သွားလဲဆိုတော့တိုင်းရင်သားလက်နဲ့တိုင်းရင်ရဲ့လက်ထက်ကိုရောက်သွားပြီအဲ့တော့တရုတ်ဟာနယ်မြေစုမှုထားတဲ့နယ်မြေကိုပိုင်ဆိုင်ထားတဲ့တိုင်းဒေသနဲ့နိုင်ငံရဲ့တိုင်းဒေသနဲ့နိုင်ငံနဲ့အလုပ်လုပ်မလားမဲအောင်လိုက်တဲ့အလုပ်လုပ်မလားဆိုရင်ဘာမှလက်စုပ်လက်ကင်ပြည်ကြံမရှိတဲ့ခွတ်ဆွဲတောင်းထားကြတယ်မဲအောင်လိုက်တဲ့ဘသူကအလုပ်လုပ်ပါလဲသူစီးပွားရေးကြီးပွားရေးသူ့ရဲ့ယင်းဤမြုံနံမှုတွေရှိနေတဲ့တိုင်းဒေသနဲ့နိုင်ငံတွေပဲစကားပြောရတော့ပါဘောအခုကြည့်လေမြောက်ပိုင်းမှာမိတ်ခொနည်းအတွင်းမှာမျိုးကြီးလေးမျိုးနဲ့စကမ်းပေါင်း100ကျော်ကိုတိမ့်ပိုက်ထားတဲ့အချိန်မှာတရုတ်ဘာပြောလဲဘာမှမပြောဘူးဘာမှမပြောတဲ့အပြင်ကိုတော့မှမဲအောင်လိုက်စစ်တပ်ကစစ်ကွေးတွေတရုတ်နယ်စပ်ကိုထွက်ပြေးတာဟိုကမောင်းထုတ်တယ်ဟိုကမောင်းထုတ်တယ်အေးလေးချောင်းနဲ့ပဲပြည်ပြည်ကြီးချောင်းနဲ့ပဲပြည်ပြည်ဘာချောင်းနဲ့ပြည်ပြည်ကျူးကျော်လိုက်ပြစ်ချမှာတရုတ်ကတရုတ်ကရာဇသံဘိဒီတာအဲ့တော့အခုတရုတ်ရဲ့သဘောထားကဘာလဲဘယ်လဲဆိုရင်တရုတ်ရဲ့သဘောထားကသူ့ရဲ့စီးပွားရေးရင်းနှီးမြှုပ်နှံထားတဲ့နော်တိုင်းဒေသလက်ထက်ကိုင်းတွေလည်းပဲစကားပြောတော့မှာချင်းချင်းပြောရင်နိုင်ရင်းကိုပဲလောင်းတော့မှာဘသူမှရှုံးတဲ့မြင်းတဲ့လောင်းခြင်းမထပ်ဘူးနိုင်တဲ့မြင်းကိုပဲလောင်းခြင်းမအဲ့တော့တရုတ်ကသူစီဝါရေးကြီးပွားရေးရင်းနှီးမြှုပ်နှံထားတဲ့နယ်မြေစုမှုထားတဲ့တိုင်းဒေသလက်ထက်ကိုင်းတွေကိုပဲသူကစကားပြောတော့မှာတိုင်းဒေသလက်ထက်ကိုင်းတွေလည်းပဲသူကအစ်စ်ပြောင်းပေါင်းတော့မှာနော်မဲအောင်လည်းစကားပြောတော့မှာမဟုတ်တော့ဘူးအဲ့တော့တရုတ်ရဲ့သဘောထားကလည်းပဲတိုင်းဒေသလက်ထက်ကိုင်းတွေရဲ့ပတ်တယ်မှာရှိတယ်နောက်တစ်ခုကအခုကိုကတ်မှာကြားဖြန့်လို့ခေါ်တဲ့ online ငွေလိမ်ကိုင်းတွေကိုခြေကုပ်ယူပြီးလုပ်နေတာရတယ်။မဲအောင်လိုက်စက်ကကကောင်နေတဲ့တရုတ်တွေနဲ့ဖတ်ဆက်လုပ်နေတာနော်။အဲ့တော့ကိုကတ်မှာခြေကုပ်ယူပြီးလုပ်နေတဲ့မဲအောင်လိုက်စက်ကကကောင်နေတဲ့တရုတ်တွေဒီငွေလိမ်ကိုင်းတွေပေါ့နော်ကြားဖြန့်ငွေလိမ်ကိုင်းတွေအဲ့ဒါတွေကိုလည်းပဲအခုတစ်တုံရနှစ်ကိုမြောက်ပိုင်းမှာမိတ်တွေကတရုတ်ကိုဖန်ဆီးပေးပါမယ်အဲ့ဒီလိုပြောတဲ့အတွက်ကြောင့်တရုတ်ကလည်းပဲတိုင်းဒေသနဲ့နိုင်ငံကိုသဘောကျတယ်။အဲတရုတ်လိုချင်တာကအခုသူ့နိုင်ငံကိုဒုက္ခပေးနေတဲ့သူ့နိုင်ငံကို online ပေါ်ကနေငွေလိမ်စားနေတဲ့အဲ့ဒီကြားဖြတ် online ငွေလိမ်ခိုင်းတွေကိုလိုချင်တာ။အဲ့ဒါကိုမရောက်လိုက်ကလည်းပဲခိတိရရောမလုပ်ပြီးနိုင်။ဘာဖြစ်လို့မရောက်လိုက်ကအဲ့ဒီကြားဖြတ်ငွေလိမ်ခိုင်းတရုတ်နိုင်ငံသားတွေကိုခိတိရရောမလုပ်ပြီးနိုင်တာလဲဆိုတော့သူကပါအလိုတူလိုပါပါနေတာကိုကိုကံမာရောဝမာရောရွှေပုတ်ကိုမာရောတရုတ်နဲ့ဒီစစ်တပ်ဟာပေါင်းပြီးတော့ဒီကြက်ဖြတ်ငွေလိမ်ကိုင်းတွေကိုအလုပ်လုပ်နေတာအဲ့တော့တရုတ်လိုချင်တဲ့ point ကမရောက်လိုက်ရှိတာမရနိုင်အဲ့ဒီကြက်ဖြတ်ငွေလိမ်ကိုင်းတွေကိုအတူတကွလုပ်နေတာကစစ်တပ်ကလုပ်နေတာအဲ့တော့အခုတစ်တုံညာနှစ်ခုမြောက်ပိုင်းမဟာမိတ်တွေကတရုတ်အဓိကအလို့ရှိနေတဲ့အဲ့ဒီကြက်ဖြတ် online ငွေလိမ်ကိုင်းတွေကိုရှင်းလင်းတုတ်ပင်ပေးပါမယ်ဖန်စီပေးပါမယ်လို့အာမဘန်းနေခံထားတဲ့အတွက်ကြောင့်တရုတ်ကတိုင်းဒေသနဲ့နိုင်ငံကိုပို့သဘောကျသွားပြီ။သူလိုချင်တာကြားဖြတ် online ငွေလိမ်ကိုင်းအဲ့ဒီကြားဖြတ် online ငွေလိမ်ကိုင်းတွေကိုတစ်တုံရနှစ်ကုန်ရောက်ပိုင်းမှာမိတ်တွေကတုတ်တင်ရှင်းလေးပါပါတယ်။အဓိကစစ်စင်ရေးအဖြစ်ချုပ်ခွင့်ပေးပါမယ်။တရုတ်ရဲ့လက်ထဲကိုမိအောင်ဖမ်းပြီးပို့ပေးပါမယ်လို့အာမဘန်းနေခံထားတဲ့တော့တရုတ်ကလည်းပဲသဘောကျတယ်။တရုတ်ကလည်းသဘောကျတယ်။အဲ့တော့တရုတ်ကတဲ့တုံညာနှစ်ကိုမြောက်ပိုင်းမဟာမိတ်တို့ဘာကြောင့်ထောက်ခံမလဲဘာကြောင့်သဘောကျတယ်ဆိုရင်အချက်နှစ်ချက်ရှိတယ်တစ်ချက်ကတေရုတ်ရဲ့အဓိကစီးပွားရေးတွေကတိုင်းဒေသလက်နက်ကိုင်းတွေနေမြေထဲမှာရှိတယ်နောက်တစ်ချက်ကကြားဖြတ် online ငွေလိမ်ကိုင်းတွေကိုမဲအောင်လိုက်ကမတုတ်တင်မဖန်စီပေးနိုင်ဘူးဘာဖြစ်လို့လဲသူကိုယ်တိုင်အလိုတူလိုပါပါနေတဲ့အတွက်ကြောင့်အဲကြောင့်တဲ့တုံညာနှစ်ကိုမြောက်ပိုင်းမဟာမိတ်တွေက
ဒီကြက် online ဝင်လင်ခိုင်းတွေကိုတုတ်တင်ရှင်းလင်းပေးမယ်တရုတ်လက်ထဲရောက်အောင်ကိုဖမ်းဆီးအံ့နှံ့ပေးမယ်လို့အာမခံလေးခံထားတယ်လို့ကြောင့်တရုတ်ကသဘောကျတယ်အဲ့ဒီအချက်နဲ့ချက်ကြောင့်ပဲတရုတ်ဟာစစ်တုံညာနှစ်ကိုစစ်စင်ကြီးကိုအခုတို့မသိကျုံးလုံပြုတ်ပြီးတော့ထောက်ခံနေလိုက်မယ်မသိကျုံးလုံပြုတ်ပြီးထောက်ခံနေလိုက်မယ်နော်ဒါကြောင့်မင်းရောက်လာဟာစစ်တုံညာနှစ်ကိုစစ်စင်ကြီးကိုတရုတ်ကိုအကူအညီတောင်းပြီးတော့နော်ဆွေနွေးခိုင်းတာလေးရက်ခိုင်းတာလေးလုတ်လာခဲ့တရုတ်ကဘာပြန်ပြောမလဲအတရုတ်ကငါနဲ့မဆိုင်ဘူးကွာဒါမင်းတို့ပြည်ရင်းကိစ္စကွာခေါင်းရှောင်ပါပဲမသိကျုံးလို့ပြုတ်ပါပဲဘာကြောက်လဲအဲ့ဒီအချက်တစ်ချက်ကြောက်ပဲအဲ့တော့မရောက်လာတဲ့တရုတ်ကိုလည်းဘလို့မှမရနိုင်တော့ဘူးတိုင်းဘာသာနဲ့တိုင်းတွေကတစ်တုံညာနှစ်ခုမြောက်ပိုင်းမှာမိကတရုတ်ကိုတကယ့်ကိုချက်ကိုကိုင်ထားလိုက်ပြီဘာလဲဆိုရင်သူတို့နေမြေထဲမှာရှိတယ်တရုတ်ရဲ့စီးပွားရေးတွေနဲ့ကင်ထားလိုက်ပြီနောက်တစ်ခုကကြားဖြန့် online ငွေလင်ခိုင်းတွေကိုအဓိကဖမ်းဆီးပေးနိုင်တာကတုတ်တင်ရှင်းလင်းပေးနိုင်တာကမြောက်ပိုင်းမဟာမိတ်တွေပဲဖြစ်တယ်အဲ့တော့တရုတ်ကမသိကျုံးလို့ပြုတ်ပြီးတော့ဒီမြောက်ပိုင်းမဟာမိတ်တွေကိုသူထောက်ခံနေမှာပဲမင်းအောင်လိုက်ပါပဲပြောပြောမင်းအောင်လိုက်ပါပဲအကူအညီတောင်းတောင်းတရုတ်ကတော့မသိကျုံးလို့ပြုတ်ထားမှာပဲဒါကြောင့်နောက်ဆုံးပြပါအကုပ်ပစိညုတရုတ်အကုပ်ပစိညုဘာမှလုပ်လို့မရတော့ဘူးဘာမှလုပ်လို့မရတော့ဒါကြောင့်မင်းအောင်လိုက်ကစီးရင်မှလည်းပဲလုံးဝနန်းလန်မထူလောက်အောင်အချက်တကွဲအကျိုးနဲ့ဖြစ်ရလောက်အောင်ရှုံးလိုက်ပါပြီနိုင်ငံရေးမှလည်းပဲဘယ်နိုင်ငံကမှထောက်ခံမှုမရတဲ့နိုင်ငံရေးဖြစ်သွားပြီစီးပွားရေးမှလည်းပဲတကယ့်ကိုအဆိုင်တက်တဲ့ကိုအကန့်အခန့်လိုက်ရပြီနော်မင်းအောင်လိုက်ရဲ့တကယ့်အကြီးဆုံးတနေ့ကိုရှုံးတလုံးဥပေးနေတဲ့ဒေါ်လာတန်းထောင်ချီရနေတဲ့ MOG အပိတ်ခံရရပြီမဲအောင်လာရဲ့ဘန်နေအကုန်လုံးအပိတ်ခံရရတယ်ပေါ့နော်နောက်တစ်ခုကသူ့အများန်းအာကိုအာကာပြုတ်နေတဲ့တရုတ်တရုတ်ကဒီတစ်ခါတော့မဲအောင်လာကိုမသိကျုံးလို့ပြုတ်သွားပြီ sorry ပါ uncle ကတော့ no ပါတယ်နော်တရုတ်ကဒါကြောင့်မဲအောင်လာဟာဒပြိုင်နဲ့တည်းစည်ရေးနိုင်ငံရေးစီးပွားရေးတရုတ်အရေးတွေထိုးနှက်ခြင်းကိုခံရပြီကံဆိုးမှသွားရမိုးလိုက်လို့ရွာအဲ့ဒါကိုပြောတာနော်မဲအောင်လည်းကံဆိုးမှသွားရမိုးလိုက်လို့ရွာသွားပြီဒါကြောင့်နိုင်ငံရေးဆိုတာတိုက်ဆိုင်နေမရှိဘူးနိုင်ငံရေးဆိုတာတမင်တကာကိုရည်ရွယ်ချက်ရှိရှိနဲ့ကိုဖြစ်လာခဲ့တာလုံးဝတိုက်ဆိုင်နေဆိုတာမရှိဘူးတမင်တကာကိုရည်ရွယ်ချက်ရှိရှိနဲ့ကိုဖြစ်လာခဲ့တာနော်ဒါကြောင့်အော်တိုဘာလကုန်ကန်နီးနဲ့နိုဝင်ဘာလဒီစက်ကြလေးအချိန်ကလည်းနည်းနည်းလေးရက်ကလည်းနည်းနည်း9ရက်အတွဲအတွဲမှာဘာကြီးဖြစ်သွားလဲ9ရက်အတွဲအတွဲမှာမြန်မာနိုင်ငံရဲ့အနာဂတ်ကြီးဟာလုံးဝအလှည့်အပြောင်းကြီးဖြစ်သွားလဲ9ရက်ထဲနဲ့မြန်မာနိုင်ငံရဲ့အနာဂတ်ကြီးဟာဒီလောက်ထိကြီးမားတဲ့အလှည့်အပြောင်းကြီးဖြစ်သွားလိုက်မယ်လို့ဘယ်သူကထင်မလဲ9ရက်ထဲနဲ့မဲအောင်လာရလုံးဝကိုအထိနာသွားတာအဆိုင်တတဲ့ကိုစောက်ကန်ခံရရတာဒါကြောင့်9ရက်ထဲနဲ့ဒေဥဒေါ်လာရဲ့အနာဂတ်မြန်မာနိုင်ငံအနာဂတ်ဟာတကယ်ကိုအပြောင်းလဲကြီးပြောင်းလဲသွားတယ်စီးရေးနိုင်ငံရေးစီးပွားရေးတရုတ်ရေးတပြိုင်နက်ထဲကိုမရောက်နိုင်ကအကန့်ခံရတယ်ထိုးချခံရတယ်အထိုးနဲ့ခံရတယ်ဒါကြောင့်မရောက်နိုင်ကစီးရေးပဲကြီးကြီးနိုင်ငံရေးပဲကြီးကြီးစီးပွားရေးပဲကြီးကြီးတရုတ်ရဲ့အရေးပဲကြီးကြီးဘယ်အမှကိုရစရာမရှိတော့အောင်ထိုးနဲ့ခံရရတယ်အဆိုင်တက်တက်ကိုစောက်ကန်ခံရရတာဒါမဲအောင်လည်းရဲ့ဇနကလှေပြတ်တဲ့ဂိမ်းဆိုင်တာပဲနော်ဇနကလှေပြတ်တဲ့ဂိမ်းဆိုင်ရမယ်ဘုန်းတို့ဇနကဇတ်တော်ဆိုတာပြည်သူတွေအားလုံးသိတယ်ဇနကပင်လေထဲမှာတင်မောပြတ်တဲ့ဂိမ်းဟုတ်တယ်မလားဒါပေမဲ့ဇနကဖရာလုံးပြတ်တဲ့အတွက်ကြောင့်မေခလာနသမီးကလာခဲ့သေးတယ်နော်အေးမင်းအွန်လိုင်းကကြတော့လူရုံမှာဖြစ်နေတယ်ဆိုဘယ်သူမှကဲမှာမဟုတ်ဘူးမကဲတဲ့အပြင်ကမှအပေါ်ကနေပြီးတော့ဝလုံးတဲ့ကိုထိုးချခံရမှာနော်မကဲတဲ့အပြင်ကမှအပေါ်ကနေဝလုံးတဲ့ထိုးချခံရမှာမင်းရုံဆောင်နေတဲ့ပြီးတော့မင်းရုံချပွင့်တဲ့ကိုထောက်ခံရမှာဟင်အဲ့တော့ဂျပန်ကဘုလို့သွားရှာနေပြီပေါ့နော်ဂျပန်ကဘုလို့သွားရှာနေနောက်တစ်ခုကဒီတက်တုံညာနှစ်ကောင်စစ်စင်ကြီးကဘလောက်တောင်ပြစ်ထန်တယ်လဲဆိုရင်အခု KNU KNL ကလည်းပဲကော့ကရိတ်ကြားရေးစကြီး
योरी हो मामे इन्हें पुआ मुझे वो तब्याई ना थे वो वो नहीं मिला तेंदी ने माले सोरे ना वो बगोड़ा ही माले वे चाउजी हो के यानी का बीतो अच्छो इधे चंचला भी चाउजी रो नत दान कोई ना मार बीतो अच्छो इधे के यानी का चंचला भी ऐसा बगोड़ा ही माले वे वो बीतो अच्छो इधे वो के यानी का चंचला भी तो จ่ายเสร็จทีเนี่ยก็กระไรกูเลยเว้ยเจ็ดตัวเนี่ยนี่กูเสร็จเสร็จนี่ล่ะไอ้เราตั้งนานกันแล้วหาไม่เอาไงด้วยการส่งบ่หมอจ่ายเลยนี่เว้ยยาเสียเอาไม่ใช่หรอกโกงเลยยาเสียไม่ใช่หรอกตัวไอ้ละคนเนี่ยไปจ่ายคนเนี่ยไปจ่ายถ้าเจ้าเจ็ดตัวเนี่ยนี่คนเนี่ยเสร็จเสียดีคนเนี่ยตัวด้วยมาบารีเพื่อตัววิเลยเป็นเล่าที่กู ไปทางยาชีตัววิเลยสวยคนนี้แทนเนี่ยกระบะอาศัยวิสกันเดอร์อาเมจิโกคนนี้แทนเนี่ยเนี่ยบางคนอาศัยจอดแต่ดังที่เดียดีเสร็จแต่จิโกคนนี้แทนเนี่ยก็ป้าอีเช่มาไม่ใช่เลยดีเสร็จแต่จิโกมีโอจีเลี้ยงโยกเต็มเปี๊ยจะไปเตะยาการโน้ตเต็มไปในวาบีสักครั้งวันเตะยาโยกเต็มไปท่านในวาบี แต่这个个超市股偏西，比来南华里，是亏包，亚南市。那也不来南华里，到石块包亚南市。那那家林文公家里，到大关嘛，现在那潘米的石块下来呗，亚南市去的。哎呀，这东西你讲，这生意，可能也赔债，可能也赔债，他就。 ยามานั่งไงเนี่ยบางคนเนี่ยเสียจอดตั้งไม่ได้ชอบว่าเจ้าตัวเนี่ยเนี่ยก็เสียจริงอ่ะแต่แกขับมาเสียมีแต่เนี่ยโอ้ลูกเกณฑ์เสียจริงเว้ยเนี่ยเกณฑ์เสียจริงเด่นเนี่ยเนาะยามานั่งไงทำไมมาเกณฑ์เสียจริงเด่นเนี่ยคนเนี่ยเท่เนี่ยยามานั่งไงทำไมมาไอ้ลูกจ้าเลยมันจะวุ่นวายเลยมันจะเก๋แต่ทำไมเนี่ยปัจจุบันอุดมออปเปอเรชั่นยี่ตะคุ่มไม่ใช่ยี่ตะคุ่มกูเอาเมียนแก่ละ แต่เรื่องตรงนี้อ่ะอะไรอ่ะเดี๋ยวช่วงกูไปคนนี้แทนเนี่ยเราที่เราเอาเงินมาเรียนอะไรส่วนนับตัวละส่วนเรื่องตรงนี้อ่ะปีมาเราจะตัวอีต่อปีมาเราจะตัวไอ้เราคนนี้เจ้าตัวนี้เนี่ยก็เสียใจอ่ะคนนี้แทนเนี่ยที่เราต่อ อาจจะยังไม่รู้ชื่อเดี๋ยวเราเอาเงินให้สุราบุกเข้ามาปีสุริบุกเปลี่ยนไปเพราะว่าอะไรก็เลยบอกส่งต่อไปเลยนะอารมณ์ปีสุริบุกเอาไปเลยจ้ามาช้าๆจ้ามาสิเปลี่ยนเปลี่ยนเสียงนั้นจ้ามาสิจ้า